ဇောဆုမောဆင်းရဇွန်လန်ကိုပနီပါဠိပေါ်နေအာဗရာဟံအိဇက်ကိုခုပြောနောက်ကမန်တောပက်ကနှုံးချင်းဩကာပါဠိပေါ်နေအာဗရာဟံအစောမလုံးဩနောအာဗရာဟံအာဗရာဟံဩဒီဘိုင်အာဗရာဟံကိုယေနီယာကမွိပါရူဒီပြေပါဠိပေါ်နေနောင်းနုအမလောနချေးဒီဝေါ်လိုက်လို့ဆိုဣဇက်ကိုဝိနောဩရိယာပလိုက်ပေါ်စစ်ကီစုအကျေနမဖလားဇုဟောတေယခုပြောနောပွေးတိဟောနောငောသောသောအာဗရာဟံခုပြောတော်ဖူအဟဆိုင်ဟောမြေဟောငါတောင်းရဟောသောဣဇန်မြာပနီအဝိဘောနေနီပါဠိပေါ်နဟောဒီအွန်နုံဘောသောစီဟေနုထုံလုံးနောကာအာဗရာဟံယောအွန်နုံအလောထုံမူနိချင်းဟာဖောနောမြာဟောယာမြေယုံနိယအောင်ဖိုင်ပွေစုကျင်းလူသမီးနီတော်နောဆင်ခေါပြောအမပြိနာမေပေါ်နရောဘယာတောက်အမဟန်အစောဒေကာခုပြောတော့ဟိုက်ကောဟောပွန်းတော်လို့ကွာဆင်နမေပြိနောကပူမေအစောက်ဟဲမေသောမိဘကိုနိုးရရှုပ်စင်အွန်တော်ဟာဤစင်ပါဦးဒီမိုက်ပေါင်းနခေါ်ပေါ်လို့ကျေစိုးဒီသောဤဤစင်မေသောနဟိုက်ခေါ်ဟိုက်ခေါ်ဟာအုံးယူနိကပါစီယာခုပြောနောက်ဘူးသိုးသောအပါမုန်ဒီဒီအမေပေါ်ဆက်ခုပြောနောက်တော့ဘူးပါဠိပေါ်ပွန်တော်နဟိုက်ကအာဗရာဟံထေဘူဇောဝနီသုံးရင်းစေဖို့ယူပေါ်သောအချင်းနေတဲ့ chest ပေါ်သောနေတဲ့ chest ပေါ်သောဟိုင်းနီထိုအချောင်းနဲ့စေဖို့အမေပေါ်ကိုနိုဝင်နီပါဠိပေါ်နဲ့ဟောဒီအွန်နွားပေါ်အာမန်ကိုပြောဆန်းဆောင်းဆန်းအောင်ကဟိုင်ပေါ်နီနီယာအစတော်ဝါယွေယွတ်တွန်ကိုပြောဆန်းဟောင်းကတောင်းတောင်းနောင်းလာပေါ်စင်ကိုသွားတုကားဒီတော့နိကဘဆရာတနေလိပွေမာမွန်တို့မေဟွန်အာဗရာဟံအာဗရာဟံကိုအာဗရာဟံကိုဒီအမကြီးယူဖုန်တို့ချင်းနိယကမွိပါဘူးဒီအဆောင်ကြီးနောင်စိုးဟာမင်္ဂါဒီပေါခပတရားဒီယူဟာနောင်တို့ပါဠိပေါ်ရာကြည်စင်းပေါ့နေကြီးဒီတော်မှန်နေယူအတင်းနုံနာနောင်ပေါ်လိုက်လို့ဆိုထောင်းရည်ဒီနောင်စိုးဘဖွာအပိုက်ကိုဩလာတီပါမွန်တို့အဟောမင်္ဂါပေါ်တော့အာဗရာဟံမိမိုင်ပေါ်အစောကသောဟန်ဇောနီထုချုံပုဒုကာကြီးအောင်အောင်ကလူဖုန်စင်းနဲ့သောဟန်ကဖုန်လော်လီယာဟိုဆိုနောဆိုနောအားဟိုဇောလောင်အားမေရှိနအခုရနာဘောအာဗရာဟံနမောအောင်တော်အားစလင်လိဘွင်ရိုက်ကိုနောက်တိမင်းအဆူယေပြီးတော့တောင်းအောင်ပါဖောင်းဟန်စနေလိဘွေဇောင်းလာဖုန်ဖူထောက်ကိုဒီမဟာဟေအမလီငါပေါစနေလိဘွေပါမွန်ဒုံနုံခေါ်အာဗရာဟံလာမေဟွန်တော်ဘာဟိနေယေမင်းတော်ဆဆောပေါဒီကဟောအင်းနောင်အားလူးလူးပလိုက်ပလိုက်ဝိုင်းလန်းမပိုက်တာအဒီမနောနာနောင်ပအောင်နောင်ပအောင်လိုက်လို့ဆိုထုံးရည်ဒီနောင်ဇောဘကြီးအားပိုက်ကောအွန်လာနေလိမွန်ဟောကျင်းနောနောင်အားမေခေါ်အားအစီရခေါ်အွန်လိုက်ပြာကိုစနိုင်မောဟေခေါ်နူတန်ဒီဆောနောက်တူတီဟံမပိုက်ကာဒီကျင်းနောပါမောနောင်စောနောက်တူတီဟံနေဆုံဘူးဟေယမနုလာဟေယကျင်းနောနောင်စောနောက်တူတီဟေယဝိုင်းလင်းပိုက်တီလှူကောင်းမြူပွိုးပွိုင်းနောခေါနေဟေယဝိုင်းလင်းပိုက်ဆောင်ကြီးဒီမဟီးဟေယစီပါအာတိမနောနာနောင်နောကျင်းမင်းတော်အတော်ရှောအကိုဒီအဟောအမေအနီဟောမြားဟွေပေါ်ပေါ်နေနီအဗရာဟံအွန်ဒီပေရရှိပါလက်ပေါ်စီဟေယငါဟောဇောနောဒီအမလီကိုနှုံချင်းဩကာမိလက္ခဏေဟောတောင်းငါဟောဘူးစမီပေါ်ဆက်တောဤဘိုက်တိကောအဗရာဟံရောက်စိုးစီဥဇာဥနာဥဇာအရံပောင်းဒီမွေလာခိဇက်ဟာဇောဖီလဒါရှာယီဒလနုရေဘက်ခအောင်ဝိသွေလာဟေအုံယုမိလခာနုအာဗရာဟံတောင်းနာဟောဖူနိဆိုပောဆက်တောဧဘကုနာဟောဖယာဒိရီဝူမာနဆိုတိဘာဒါဟံတဟာရှာနမာအခဟေဟာတောဤယု